ီကနေ့ဆက်လက်ပြီးတင်ဆက်ပေးချင်တာကတော့ဒီကောဘလရှိပရေးသားတဲ့ကလေးတွေအသက်ခံရတာမှာဘသူတွေတာဝန်ရှိတယ်လဲဆိုတဲ့စောင်းပါလီပဲဖြစ်ပါတယ်။ဒီနေ့ကရှမ်းကယားနယ်ဆက်ဒုက္ခသည်စခန်းကိုမြန်မာစစ်တပ်ကဝင်တိုက်လို့ကလေးနှစ်ယောက်တေးပါတယ်။အဲ့ဒီနေ့မှာပဲအကျန်းဖတ်စစ်တပ်ရဲ့ရဟရင်နှစ်ဆင်းကစကိုင်းတိုင်းဒီပင်းနယ်မှာပြစ်ခတ်လို့ကလေး၄ယောက်နဲ့ရွာသား၄ယောက်တေးပါတယ်။လိုအပ်ပြီးဆီယမ၂ယောက်နဲ့ကလေးအယောက်20ကိုလည်းရေဦးနယ်ဘက်ဖမ်းခေါ်သွားပါလေ။ဒီရာဇဝတ်မှုတွေဖြစ်နေရတဲ့အဓိကအကြောင်းရင်းကတော့အကျန်းဖတ်သမားမင်းအောင်လှိုင်နဲ့စစ်အာဏာရှင်တွေဟာအင်မတန်ရက်ဆက်ရုပ်မာတဲ့လူသက်ဂိုင်းလူမိုက်ဂိုင်းဖြစ်နေတာကြောင့်ပါ။ဒီအချက်ကိုနည်းနည်းမှတော့တန်တရာဝင်စရာမရှိပါဘူး။ကလေးတွေတည်နေရတဲ့နောက်ထပ်အကြောင်းတွေလည်းရှိပါတယ်ပထမအကြောင်းတစ်ခုကရုရှားပါကလေးတွေရက်သားတွေကို MI-34 တိုက်ခိုက်ရေးရဟတ်ယင်တွေနဲ့တက်သွားတာပါဒီကလေးတွေတည်ရတာလွန်ခဲ့တဲ့လတွေမှာပူတင်ရုရှားကမြန်မာအကြမ်းဖက်စစ်တပ်ကိုရောင်းပေးတဲ့လက်နက်တွေပုံများသထက်များလာလို့ပါပူတင်ဟာရက်သားတွေကိုမခွဲမခြားပြစ်မှတ်ထားရက်ဆက်တာမျိုးတွေလက်မယွန့်တန်းလုတ်ဖို့အားပေးနေတယ်လို့လုံခြုံရေးကောင်စီမှယက်တီပေးဖို့လဲမြန်မာအကြမ်းဖက်စစ်တပ်ကိုဂရုပြုထားပါလေကလေးတွေပြည်သူတွေတည်နေရတဲ့ဒုတိယအကြောင်းကတော့အမေရိကန်ခြေဆိုင် Chevron ရေနံကုမ္ပဏီထိုင်းအစိုးရပိုင် PTT ရေနံသဘာဝတန့်ဝေကုမ္ပဏီတွေဟာတန်းနဲ့ချီတဲ့ဒေါ်လာတွေကိုစစ်အာဏာရှင်ထိန်းချုပ်ထားတဲ့မြမရေနံနဲ့တဘာဝတန်ွေလုပ်ငန်း MOGE ကိုဆက်ပြီးနေတာကြောင့်ပါတဘာဝတန်ွေရောင်းအားငွေတွေကိုရုရှား၊အိန္ဒိယ၊တရုတ်၊ဘီလာရုစ်နဲ့အီရန်စီကနေလက်နက်ခဲယံတွေဝယ်တာမှာဓာတ်ရိုက်သုံးနေပါလေတတိယအကြောင်းရင်းကိုရေရေတင်းတင်းပြောချင်တာကတချို့ကတိတ်များလွန်းနေရန်လိုတဲ့ဘက်ရောက်တယ်လို့ထင်ချင်းထင်ပါမယ်အခုဆက်ဖြစ်နေတဲ့ရက်ဆက်မှုတွေအတွက်ကုလသမဂ္ဂအေဂျင်စီတွေမှာတာဝန်ရှိပါတယ်အာဏာသိမ်းတဲ့အချိန်ကစလို့ဒီအေဂျင်စီတွေဟာမြန်မာပြည်သူတွေကိုကူညီဖို့ကာကွယ်ဖို့လုပ်တာမျိုးမရှိသလောက်ကိုနည်းပါတယ်ဒီအေဂျင်စီတွေဟာမကြာခင်ကတရားမဝင်စစ်အာဏာရှင်တွေနဲ့နားလည်မှုစာကြွန်လာရီတောင်လက်မှတ်ထိုးခဲ့ကြပါသေးတယ်တချိန်ထဲမှာဒီကုလသမဂ္ဂအေဂျင်စီတွေဟာမြန်မာပြည်သူတွေကိုတရားဝင်ကိုစားပြုတဲ့ NUG အစိုးရနဲ့ဘာသဘောတူညီချက်မှလက်မှတ်မထိုးထားပါဘူး။ဒီအချက်နဲ့တင်ကုလသမဂ္ဂအေဂျင်စီတွေဟာဂျာနေရေးဗမလရေးစည်းမျဉ်းကိုချိုးဖောက်ပြီးအကြမ်းဖက်စစ်အာဏာရှင်တွေအကြက်ကင်နာကိုဝတ်တရားအလျှော့ပေးတာတွေတွေ့နိုင်ပါလေ။လိုအပ်နေတဲ့ပြည်သူတွေကိုကူညီဖို့လိုတာကြောင့်ဆိုတဲ့အကြောင်းပြချက်နဲ့ကုလသမဂ္ဂအေဂျင်စီတွေဟာအကာအကွယ်ယူထားပါတယ်။ဒီအကြောင်းပြချက်ရဲ့နောက်မှာရုပ်ဆိုးလာတဲ့အခြေအနေမှန်ရှိပါတယ်။အဲ့ဒါကတော့ကုလသမဂ္ဂအေဂျင်စီတွေဟာနှုတ်ဆက်နေဖို့စစ်တပ်ညွှန်ကြားချက်တွေကိုနာခံဖို့စစ်အာဏာရှင်တွေနဲ့အပြူသဘောပူးပေါင်းဆောင်ရွက်ဖို့သဘောတူခဲ့ကြရတဲ့အနေအထားပါ။တကယ်တော့ဒီစစ်အာဏာရှင်တွေရဲ့စာသင်ကျောင်းမရှောင်ဒုက္ခသည်စခန်းမရှောင်ထင်အမြင်အဝတိုက်ခိုက်တာဘုံကျဲတာရွာတွေမီးရှို့တာတွေကြောင့်ပဲထောင်တောင်းချီတဲ့ပြည်သူတွေဒုက္ခရောက်ကြရတာပါစစ်တပ်ဟာရက်သားနဲ့ခုခံရေးအင်အားစုတွေကွဲသွားအောင်လုပ်တဲ့ရေကန်ကိုခန်းချောက်အောင်လုပ်ပြီးငားနေလို့မရအောင်လုပ်ဖို့ရည်ရွယ်တဲ့အကြမ်းဖက်မှုတွေကိုစနစ်တကျလုပ်ခဲ့ပါတယ်ဆက်လဲလုပ်နေပါလိမ့်အောင်မယ်ဆရာနာရှင်တွေရဲ့တောင်းဆိုချက်တွေကိုလက်ခံသဘောတူတာNUG နဲ့ ERO တို့နဲ့အချိတ်ဆက်လုပ်ပြီးဖိအားမပေးတာတွေကြောင့်ကုလသမဂ္ဂအေဂျင်စီတွေဟာစစ်အာဏာရှင်တွေဆက်လုပ်နေတဲ့အကြမ်းဖက်နှိပ်ကွပ်မှုတွေကိုလက်ခံရရောက်ပါတယ်။စစ်အာဏာရှင်တွေရက်ဆက်ရုပ်မာပြီးတဲ့အခါမှအကြမ်းဖက်ခံရှင်းလင်းတုတ်တင်ခံပြည်သူတွေကိုကုလအေဂျင်စီတွေကအကူအညီပေးမယ်ဆိုတာမျိုးပါPTT တို့ Chevron တို့လိုကုမ္ပဏီတွေစီကဓာတ်ငွေပတ်စံတွေဝင်နေတဲ့၍ပူတင်ရုရှားကလက်နက်ခဲယံတွေပို့နေတဲ့၍
阿那些三金一因阿族列段利用别人那对套板被卖都没洗的月，古拉他妈个已经是瑞哈 NUG EA 乌鲁呢七十亚美沙，是阿那些女呢不露不来露你的月，十的月，江畔十的月，比如瑞波，江畔也是油麻木瑞，也等是呀没洗吧乌，没骗么你六二七个。江派是阿那些人，比如说江派有嘛也是木古也得木吧。第六个恰哈，江派是的也心灵内山木看下别的都对古，不要讲头半里老大太不急嘛的六个恰吧。比如多人以木恰欧亚美，有嘛也是江派是有数木恰加生娃美。